တော်လေကောင်းဝဲစီလိုက်အဲဒါမှမဟုတ်တစီငါစီမဆိုရင်လည်းစီစိုက်ကစီမဆိုရင်အကျွဲဆောင်တာအကျွဲမပါလဲတပေါက်လာလာမပင်းနဲ့မင်းမဲကြီးတော်လင်ပန်းကထုတ်အမ်းမလားပြောဟဲ့ပါရကွာရဟာစိုက်ကားကြီးတွေရောက်သွားစိုက်ကားသမားတွေကအခုတီးတော့အဲ့လိုပဲပေါ့အာလာယူမှာမချစိုက်ကားကြီးမှာမင်းတို့လာဖျဲပြီအဲ့လိုပေါ့အဲ့တချို့စိုက်ကားသမားတွေနောက်ကြတယ်ပေါ့နော်ဒါတော့ဘောလာလေးလိုဖြစ်နေကြတော့အကိုကဒီကားမရိုက်ခင်နေကလေးကကိုသူဒုဇန်နဲ့နေတယ်သွားတယ်အကိုတို့ဘောလုံးဝဲတွေရောက်တိုင်းနေပတ်ကန်နေကိုသူဒုဇန်နဲ့အကိုနဲ့အတူတူပဲသူရိုက်တဲ့ကားမှာလည်းအကိုကိုတနေရာဒရောင်းတနေရာလေးပေါ့နော်ဇက်ကောင်ရမယ့်နေရာလေးကိုထည့်ရိုက်ပေးတယ်ဒီဇိုးတစ်ထောင်မှာစိုက်ကားကိတ်မှာဖြဲလိုက်တဲ့အစင်းလေးရနေပြီးတော့အကိုကိုပိတ်သက်တည်တယ်လူတည်တယ်ဒါပေမဲ့အကိုနာမည်နဲ့လူနဲ့တွဲမသိဘူးနော်ကိုသက်ဆိုတာကိုသူတို့မသိကြဘူးအနုပညာလုပ်နေသေးတယ်အကိုတို့မချမ်းသာပါဘူးဘာလို့လဲဆိုတော့ကိုတို့ရတဲ့ငွေကြေးတွေမများဘူးနည်းနည်းလေးအ ਨੇ ဆုံးလူတန်းစားတဲ့မှာအကိုတို့ကပါတယ်အခု fighting နေထိုးတဲ့ဒဏ်ရာတွေရတယ်ဟိုမတော်တဆပေါ့တို့ကလည်းကိုတို့တကယ်ထိုးတာတော့မဟုတ်ဘူးတော်တော်များများဖြစ်ဖူးရတယ်ဒဏ်ရာတွေတော့မပြောပြတော့ပါဘူးအကိုတို့လူချမ်းတွေရဲ့ဘွားဒဏ်ရာတွေပဲရှိတာပါဘာမှရှိပါဘူးဒဏ်ရာတွေနဲ့ပဲကြံခဲ့ရတာပါအချိန်တန်တော့လည်းကိုတို့မဒဏ်ရာတွေပဲရှိတာကျွန်တော်နာမည်ကတော့ရုပ်ရှင်နဲ့ဗီဒီယိုသေးဆောင်ကိုသက်ပါကိုလူကျော်ဖွဲ့ရပါဒီဇာကားကဒီကိုတို့ကိုဗစ်တွေမဖြစ်ခင်ကလေးရပါတော့ကိုတို့ဒီမုတ်ဝင်ဘက်မှာရောက်ဒီတိုင်းဘက်မှာတွားရိုက်ထားတယ်ပေါ့နော်ရောက်တိုင်းဘက်မှာတွားရိုက်ထားပြီးတော့အခုဟိုကိုတို့စတင်နေဆောက်လိုက်အဲ့လိုပေါ့နော်ခဏရက်လိုက်အဲ့လိုပြန်ရိုက်လိုက်ပေါ့နော်အခုလောလောဆယ်အပိုင်း60လောက်ရိုက်ပြီးသွားပြီ80နဲ့တစ်ပိုင်းဆိုတော့20နဲ့တစ်ပိုင်းကျန်နေတယ်ပေါ့ဘယ်လိုပြောရမလဲဆိုတော့ဇက်ကတော့ဟိုအခုပေါ့နော်ဒါအမားတော်မြန်မာနေနေပတ်သက်ပြီးရိုက်တာဆိုတော့ဒီအကြောင်းအရာတွေကကျတော့အကိုဆရာပိုတိရဆိုတော့အကိုဆရာကျော်ဟင်းကျော်ပေါ့နော်ဒါရိုက်တာကျော်ဟင်းကျော်ဒီဇက်ကဒီဆရာကျော်ဟင်းကျော်ပဲဇလန်းဇက်ညွှဲဒါရိုက်တာနဲ့ရိုက်တာပတ်စံဘလူးဂျူစာထုတ်လို့တာလေသူပဲထုတ်လို့တာပေါ့နော်အဲအကိုတို့ကြတော့အဲ့လောက်ဒီတော့ဆရာလောက်တော့မသိဘူးပေါ့နော်အကိုတို့ပေါင်ဝင်ရတဲ့တေးဥဆောင်တွေကဆိုရင်အကိုနဲ့အကိုနိုင်လူနဲ့ကညီကိုဆက်ပေါ့နော်အကိုကကိုနိုင်လူရဲ့ညီဖြစ်မယ်အဲအကိုရဲ့အမှတ်တရလေးပေါ့အဲ့ဒါလေးရောအကိုပြောရင်တော့အကိုရဲ့ဟိုညီကိုလိုနေခဲ့တဲ့အကိုရဲ့မင်းသားပေါ့နော်အကိုနဲ့အကိုရဲ့အကိုပါပဲသူကလည်းအကိုညီလေးတယောက်လိုပါပဲသူရုဇံပေါ့သူရုဇံကလူစိုးတထောင်ပေါ့လူစိုးဆောင်ဇက်ကားထဲမှာအကိုပြောခဲ့တဲ့ဇက်ကားလေးပေါ့ဇက်ကားကိမှာအကိုဖျဲခဲ့တာအကျွေးမပိုင်တောင်းတန်လာမပေးနဲ့ဆိုရဲဇကားလေးပါအဲဇကားလေးကတော့အရန်ကိုလိုက်မမှလည်းဟော့တယ်ဒီဇကားထွက်ခဲ့တော့ကလည်းအရန်ဟော့သွားတယ်ပေါ့နော်ကျန်တော်လေးကောင်းဝဲစီလိုက်အဲဒါမှမဟုတ်တစီငါစီမဆိုရင်လည်းစီစိုက်ကားစီမဆိုရင်အကျွေးဆောင်တာအကျွေးမပါလဲတောင်းတန်လာမပေးနဲ့မင်းမဲကြီးတော်လင်ပန်းကထုတ်အမ်းမလားပြောဟဲ့ပါရကွာရဟာဟမ်ပါရပါရကွာကွာကွာဟုတ်တယ်ဒီဘိုင်လာပောက်ပွဲနာလေဟမ်သောစီဒီမှာတပေါင်းနဲ့လာပေးနေကိုကုန်းခက်ခါပြန်မပေးနဲ့ဘောကွာယူထားလိုက်ပေါ့မင်းကလေရှုပ်ကုန်မှာဘောကုန်းခက်ခါလေဟာမင်း yes ခံသွားမှာမင်းကြောက်လားမကြောက်ပါဘူးကုန်းခက်မကြောက်ပါမင်းဘာမှပောက်ကွဲစရာအကြောင်းမရှိဘူးနော်ဟုတ်ကဲ့ပါမင်းအတန်ကောင်းခင်မနေနဲ့အတန်ကြောင့်ဖားတယ်လို့ဖြစ်ပြီးလာဆွဲစီမင်းကငါတတ်မှာနော်ဟုတ်ကဲ့ပါမင်းဒီရောက်ကွာကြောင့်မင်းသိရနော်ဟုတ်သိပါငါမင်းကိုကာထားလို့မင်းအနေထိုင်ဆိုးပြေးနေတာကောင်းမွန်နေမနေမင်းညောင်းလို့ရတယ်ဟုတ်ကဲ့ပါကုန်းခက်အေးမင်းတို့မှပါတယ်နော်အကုန်လုံးဝူးရှူသွားတယ်ဖြစ်ကုန်မယ်ဒါမှတရားခွာလုံးဝူးရှူသွားတယ်ဖြစ်ကုန်မယ်အဲ့ဒါကလေကိုတို့ရိုက်ပြီးသွားတော့ဟိုဒါပေါ့နော်အရောက်ဒီတိုင်းပဲဒီကိုတို့ဘောလုံးဘွဲတွေလောက်တယ်လေ2010ခွင်ရိုက်တာ2016ကစရိုက်တာဟုတ်2010ခွင်မှာဒီကားလေးကဖြန့်ပြီးသွားပြီဆိုတော့ရောက်တန်းလူတွေကအကိုအတွင်တချို့သောလူတွေကနာမည်မသိဘူးပေါ့နာမည်နဲ့လူနဲ့မသိဘူးအကိုနာမည်ကိုသက်ပေါ့အဲကိုသက်ဆိုတာကို तू မသိဘူးအကိုလာရင်ဟာဘူတပေါင်းလာပြီလို့စိုက်ကားကိမှာဖျဲတဲ့ကိုကြီးလာပြီလို့နော်အဘူတပေါင်းဘူတပေါင်းတော့ဟိုဘူတပေါင်းတော့ဘာကိုပြောတာလဲလို့ပို့ဦးတယ်အကိုစိုက်ကားကိမှာလေးတဲ့တပေါင်းတန်အစောစီးစီးတဲ့အကျွေးမပါဘဲနဲ့တပေါင်းတန်လာပြီလို့ဖျဲတာအဲအဲ့ဒီအခန်းလေးပေါ့နော်အကိုအကြောင်းဘူတပေါင်းလို့ခေါ်တာဟုတ်တယ်နာမည်မသိလို့ပါတယ်ဩသေးပါကြီးလေးရောအကိုနာမည်ကိုသက်ပါဘောနော်အဲ့လိုပြန်မိတ်ဆက်ခဲ့ရတယ်အဲဇာကလေးရဲ့ပီတိပေါ့နော်ဟိုစက်ပေါ့အမှတ်တရလေးရှိတယ်အကိုအဲ့ဒီအခန်းကိုဘယ်လိုပြောမလဲဆိုအကိုအားရင်းနေပေါ့နော်ဘာဖြစ်ဖြစ်ကိုဒီနေရာလေးမှာလည်းအကိုရဲ့ဟိုဒီဇာကကလည်းသူဒုစံကိုလည်းဒါတာလုတ်ထားတာဟုတ်ဒါတာလုတ်ပြီးကြိုက်တာဆိုတော့အကိုလည်းဒီနေရာလေးကိုကိုနဲ့လိုက်ဖက်တယ်ဆိုပြီးသူနေရာလေးပေးတယ်နေရာလေးပြီးတော့အကိုလည်းအဲ့ဒီအခန်းလေးကိုမူအရန်ထည့်ပြီးတော့အကိုရှိတဲ့အတန်ညှစ်ထုတ်ပြီးတော့ရအောင်ပေါ့အော်လိုက်တဲ့အခါမှာအကိုချက်ချင်းဟိုဘယ်လိုရမလဲဟိုရဆဘကွင်းရပုံတွေပဲဝဲပြီးချက်ချင်းရဲတယ်အတန်တွေပေါ့ကိုဝင်သွားတာအတန်တွေပဲဝင်သွားတာအော်အဟဲရဖျဲရတာဆိုလေဟိုအားထည့်လိုက်တာပေါ့အမှန်တကယ်တော့အားထည့်လိုက်လို့အားအရင်များသွားတော့ထည့်လိုက်တာအဲ့တော့ချက်ချင်းပဲအဲ့ဒီနားလေးမှာစေးတိုင်လေးရှိတော့စေးတိုင်လေးမှာပဲကွင်းရပုံတွေပဲဝဲပြီးတော့တောက်ရတယ်ဟိုကိုပြောကြတယ်အားကြီးရိုက်ချပါအားကြီးနဲ့ရိုက်ချသူကတော့ဟိုကိုပြောကြတယ်ကိုငယ်ကြီးကတော့ဘယ်လိုပြောလဲသူကတော့ fighting လာတာမဟုတ်တဲ့ခါကျတော့လေအကိုတို့လို့တော့သူနည်းနည်းဗရိတ်တော့မရှိဘူးဒါပေမဲ့အကိုအဲ့လိုနောက်ကနေဇပိုးဖျက်ရလိုက်တယ်ရိုက်လိုက်တဲ့ခါကျအကိုကောင်တကယ်ရိုက်မိတယ်အမေကိုရောမနာကျင်ပါဘူးအနုပညာချစ်တဲ့စိတ်ပဲလေဒါလည်းသူလည်းအကိုတကယ်လောက်တာမဟုတ်ဘူးကိုငှက်ကလည်းအကိုကိုပံ့ပိုးတာပဲလေဒီဇာကမှာအကိုကလည်းသူပံ့ပိုးတာဒီနေရာလေးမှာကိုကဇက်ပုတ်လေးကိုတယောက်နဲ့တယောက်ပံ့ပိုးကြရဆိုတော့သူကရိုက်ရတာတော့တကယ်ရိုက်လိုက်တာပဲထိတာလည်းတကယ်ထိတာအမှန်တော့လောက်တာတကယ်လောက်တာမဟုတ်ဘူးအကိုတို့လိုတော့လူချမ်းမဟုတ်တော့သူကပြိတ်တော့မရှိဘူးပေါ့
အကိုကဒီကားမရိုက်ခင်နေကြဲကကိုသူဇန်နဲ့နေတယ်သွားတယ်အကိုတို့ဘောလုံးဝဲတွေရောက်တိုင်းနေပတ်ကန်နေကိုသူဇန်နဲ့ကိုနဲ့အတူတူပဲကိုမြမတပီလုံးပေါ့သူတို့ရှိုးဝဲတွေသွားတယ်ဘာတွေသွားတယ်ကိုနဲ့ညီကိုလိုနေရဆိုကားတစ်စီးရဲ့နေရောက်အတူတူသွားတယ်အတူတူလာတယ်သူရိုက်တဲ့ကားမှလည်းအကိုတနေရာတောင်းတနေရာလေးပေါ့နော်ဇက်ကောင်ရမယ့်နေရာလေးကိုထည့်ရိုက်ပေးတယ်ထည့်ပေးတဲ့ကားခြေကားတွေရှေကားတွေမှလည်းတော်တော်များများရှိပါတယ်ဒါပေမဲ့အကိုကအဲ့ကားတွေမှတော့ပိတ်သက်မသိခဲ့ဘူးလူမသိခဲ့ဘူးဟိုကိုတက်ဆိုလည်းမသိတယ်လို့အခုအဲ့လိုမျိုးလည်းမပေါက်လည်းမပေါက်ခဲ့ဘူးပေါ့နော်ဒီဇိုးတစ်ထောင်မှာစာကားကိတ်မှာဖျဲလိုက်တဲ့အစင်းလေးရနေပြီးတော့အကိုပိတ်သက်တည်တယ်လူတည်တယ်ဒါပေမဲ့ကိုနာမည်နဲ့လူနဲ့တွဲမသိဘူးနော်ကိုသက်ဆိုတာကိုတို့တို့မသိကြအောင်ရှင်းနေတာပေါ့အခုဆိုအကိုတို့ရောက်တဲ့နေရာမှာလည်းအကိုရိုက်ခဲ့တဲ့ကားတွေအများကြီးပဲလေအကိုတို့ဟိုမြင်းမြန်းနဲ့တောက်ချလိုက်မယ်ရုပ်ရှင်ကားကြီးတွေရောတော်တော်များများပဲဇောင်းကန်တွေမှာတော်တော်များများရုပ်ရှင်ကားကြီးတွေရိုက်ခဲ့တယ်ဇလန်တွဲတွေရိုက်ခဲ့တယ်ဇလန်တူတွေရိုက်ခဲ့တယ်ရုပ်ရှင်ဗီဒီယိုတွေအများကြီးပေါ့အကိုတို့ရိုက်ခဲ့တဲ့ကားတွေမနှဲတော့ပေါ့ဒါကိုတို့ရဲ့လူပြန်တန်တန်ဆို20ဝန်းကျင်လောက်ဖြစ်သွားပြီပေါ့အဲ့လောက်ရိုက်ခဲ့တဲ့ကားထဲမှာအကိုဘုရားမှာအမှတ်တရရှိခဲ့ဆုံးကားတကားကလည်းအိုက်ကားဖြစ်နေတာပဲအကိုပိတ်သားကတည်နေတာလေအိုက်ကားပဲအကိုဘယ်ပဲသွားသွားအဲ့လိုဆွမ်းနာပြောသလိုပဲကိုနော်ဆိုင်ကားကိမှာရမ်းဖြဲတာပဲတို့အဲအဲ့လိုပဲဘာကြောင့်လဲသူအိုက်ကားလေးကိုကြည့်ထားတဲ့ခါကျတော့အကိုကိုပိတ်သားတိညာလေအိုက်ဆိုင်ကားကိမှာဖြဲတဲ့အစင်းလေးပဲတိသွားတာအကိုကိုကျန်တဲ့နေရာတွေမှာသူ့ဆောင်ခဲ့တာသူတို့မသိခဲ့ဘူးမမှတ်မိခဲ့ဘူးပေါ့အမှတ်မထင်ဘူးပေါ့နော်အဒီကားလေးကအမှတ်မထင်ပဲဖြစ်ခဲ့ရတာဆိုင်ကားကိတွေရောက်သွားဆိုင်ကားသမားတွေကအကိုတီတော့အဲ့လိုပဲပေါ့အာလာယူမှာဆိုင်ကားကိမှာမင်းတို့လာဖြဲပြီအဲ့လိုပေါ့အဲ့တချို့ဆိုင်ကားသမားတွေကနောက်ကျတာပေါ့နော်ဒါတော့ဘောလာလေးလိုဖြစ်နေကြတော့ဘာလို့ဆိုတော့အကိုလည်းအိုက်ကားမှာအများကြီးကြိုးစားခဲ့ပါတယ်အများကြီးကြိုးစားခဲ့တယ်ဆိုတော့အကိုတို့အိုက်ကားတွေရိုက်တော့ကဟိုရမ်းခက်ခဲတယ်ဘာလို့ရမ်းခက်ခဲတယ်ဆိုတော့မူးတွင်ဟိုတစ်စင်းတစ်စင်းလောက်ရိုက်မယ်လုံတုံးရှိသေးတယ်မိုးတွေကရွာချမိုးတွေကရွာချတယ်အကိုတို့ရှူတင်းရဲရပြန်အကိုဆိုရင်16ဂျူဒီလောက်ရရတယ်အိုက်ကားကိုအကိုပါဝင်တဲ့ဇက်ကောင်ကတော့နဲမယ်အခန်းကတော့နဲမယ်ဒါပေမဲ့အကိုကကိုသူဇက်နဲ့လူရင်းဖြစ်တဲ့ခါကျတော့ရရမောင်တဲ့မင်းမရိုက်နဲ့ဟိုဟိုပြီးမှအကိုနဲ့မင်းအေးဆေးရိုက်ပြီးမယ်ကျန်တဲ့လူတွေဦးစားပေးပြီးရိုက်မယ်ဆိုအကိုနဲ့ကိုသူဇက်နဲ့ရိုက်တာဆိုရင်အကိုတို့တော့တော့ပြီးရိုက်တဲ့အခန်းလေးတွေပေါ့နော်လိုအပ်တာလေးတော့တော့ရိုက်တယ်ဆိုအကိုဆို16ဂျူဒီလောက်ဝင်ပေးရတယ်အဲ့ဇာကလေးမှာအဲ့တော့ဘာလို့ဆိုတော့ဒါကိုလူကျော်လေးအဖွဲ့ပေါ့ဟုတ်ကဲ့ကိုလူကျော်လေးအဖွဲ့ဒါပြီးတော့အခုလူဒီကျန်းရစရုပ်ကြီးရတဲ့ဒါလူချမ်းမြင့်နဲ့ဆိုပို့ပြီးတော့လိုက်တယ်ပေါ့နော်ဟုတ်ကဲ့အပြင်မှာဆိုရင်အပြင်မှာပြိတ္တတီးရနန်းနဲ့ဒါငါနဲ့ရှိန်နာတို့ဘာတို့ညာတို့ရှိခဲ့တာအရင်တော့တော့အခုပေါ့နော်မီဒီယာတွေဟိုဟာနဲတဲ့အချိန်လေးအဲ့လိုပေါ့ဟိုတချို့ကြလည်းအမြင်မကျတဲ့အချိန်တွေတော့အကိုတို့မြင်ရင်တချို့ကယွန်းနာတို့ကြောက်တာတို့လန့်တာတို့ရှိတယ်လေအခုကတော့အကုန်လုံးကပွင့်လင်းမြင်သာနေတဲ့ခေတ်ရောက်တဲ့ခါကျတော့အကိုတို့တွေကိုဟိုဘယ်လိုပြောမလဲပိတ်သက်တွေကအရင်တော့လည်းကြောက်တဲ့စိတ်တွေမရှိတော့ဘူးအကိုတို့တွင်ချစ်တယ်တဲ့အကိုတို့တွေကအရန်ဘဝတွေတနာဖို့လည်းကောင်းတယ်တကယ်ကိုအကိုတို့တွေကအနစ်နာခံတယ်အကိုတို့ကပံ့ပိုးတယ်မင်းသားမင်းသမီးတွေကိုအများကြီးအကိုတို့အဖွဲ့တွေကလှုပ်ပေးခဲ့တယ်ပေါ့နော်အကိုတို့မြင်ရင်အရင်တော့လည်းကြောက်တဲ့စိတ်တွေမရှိတော့ဘူးချစ်တဲ့စိတ်တွေပူလာတယ်အကိုတို့ Facebook တင်လိုက်တယ်အကိုတို့ comment တွေမှာဖတ်ကြည့်လိုက်အကိုတို့ဘဝတွေကိုတနာတယ်တို့စာနာတယ်တို့ကိုချင်းစာတယ်တို့တကယ်တမ်းချမ်းသာဝါဒကြအကိုတို့မဟုတ်ဘူးပေါ့နော်အဲအဲ့လိုမူလေးတွေကဆိုဖြစ်လာတယ်ဟိုရင်နေတော့ကတော့ပွင့်လင်းမြင်သာမှုတွေမရှိခင်တော့ဆိုအကိုတို့မြင်ဒီဘက်ကအကိုတို့ကရှောင်းသူတို့ဟိုဘက်ရှောင်းရှောက်သွားမှာလေဘာလို့လဲဆိုတော့အကိုတို့တွေမြင်ကြောက်နေမှာဇက်ဟုတ်ထဲမှာပေါ့ဒီကိုကြီးဆိုမရင်းကျင်တာအဲဇက်ကောင်ထဲမှာဒီကိုကြီးဆိုရင်ရပလင်းကြီးကင်ပြီးတော့မူးပြီးတော့ရမ်းတာအဲဒါမှုလေးတွေပေါ့သူတို့ကဒါပဲမြင်ထားတာကိုအကိုတို့ကောင်းတာတွေမမြင်ဘူးပေါ့ခုအကိုတို့ကိုလူကျော်ဖွဲ့ရဆိုရင်အများကြီးပေါ့ပရိုက်တာတွေပေါ့နာကစ်တုံးကဆိုလေအကိုတို့အဖွဲတွေကိုထမင်းကိုစားကိုလန်းစိနဲ့ကိုသွားကိုလူကျော်ဖွဲ့တွေနာကစ်မအောင်နော်ကိုတို့စာတင်ကြောင်းတွေဖုန်းကြောင်းတွေအများကြီးလောကမရှိဘူးအဖွဲစည်းနဲ့အကိုတို့အများကြီးလုပ်ပြီးခဲ့တယ်နာကစ်တုံးကလည်းအခုတည်းလေပြလိုက်တာကိုလူကျော်တစ်ဖွဲ့လုံးလောက်ပါတယ်ဘယ်နေရာမှာဘာပဲဖြစ်ဖြစ်ကိုလူကျော်အဖွဲ့လိုအပ်တယ်ဆိုရင်ကိုလူကျော်အဖွဲ့အကောင်လုံးတူညီဝတ်ဆောင်နေနဲ့အကိုတို့တွေသွားတယ်အခါကြီးငွေရလို့အကိုတို့မပါပါဘူးအကိုတို့အဖွဲ့ပေါ့နော်ကိုတို့ရဲ့ဆရာကိုတို့ရဲ့ဥက္ကရာဦးအောင်ခိုင်းနေပြီးတော့ဒီနေ့ဒီရက်ငါတို့ဘယ်သွားရမယ်ဘာလုပ်ရမယ်ဆိုတာနဲ့အဖွဲ့စည်းကလုပ်ဖို့ကြိုင်ဖို့အကောင်လုံးအစဉ်သင့်ပါပဲခုံကတော့ဘာဖြစ်လို့လုံးဆိုတော့အကိုတို့အဖွဲ့တွေကဟိုဆောနာပြောသလိုပေါ့ညီကိုစိတ်တွေပေါ့နော်ညီကိုစိတ်တွေဘာလို့ဆိုအကိုတို့အဖွဲ့တွေထဲမှာဘယ်သူချမ်းသာတော့မရှိဘူးဘယ်သူမှမချမ်းသာဘူးတချို့တော့အိမ်ပိုင်မရှိဘူးနေရတော့တချို့ဒီကာလတွေမှာလုံးမရှိတော့ခက်ခဲတွေအများကြီးရှိကြတယ်။အကိုတို့တွေအများကြီးကြိုးစားခဲ့ကြတယ်။ဒီကိုစိတ်တွေနဲ့သွားကြတယ်၊လာကြတယ်၊နေကြတယ်၊ထိုင်ကြတယ်။အကိုတို့အခုပေါ့နော်အခုဆိုရင်အကိုတို့ကားရင်မရှိတော့ဘာလို့သွားပြီးပြန်ဆောင်ရလဲဆိုတော့လူချင်းစီယုံကိစ္စလေးတွေမှာရှိရင်အကိုတို့အစားစီအောင်ဆန်ပေးတာဖြစ်ဖြစ်စီပေးတာဖြစ်ဖြစ်တခုခုလှူဒါန်းတာဖြစ်ဖြစ်အဲ့လိုနေတွေဆိုရင်အကိုတို့စုံရတယ်အကိုတို့ညီကိုတွေဒါဟိုတနေ့ကဆိုရင်အကိုတငယ်ချင်းတယောက်ရဲ့အမေဆုံးတယ်။အဲ့ကိုလူကျော်တွေကပေါ့နော်အကိုတို့ကိုလူကျော်အဖွဲတွေဘယ်လောက်စီလုံးလဲဆိုတော့အကုန်လုံးသွားကြတယ်လူတူညီဝတ်ဆောင်လေးပေါ့နိုင်ဝတ်မဲ့ဝတ်ဆောင်လေးတွေပေါ့အဲ့လိုဝတ်ဆောင်လေးတွေနဲ့သွားပြီးတော့လိုက်ပို့ကြတယ်တကယ်တမ်းကျရင်ဒါတွေချစ်လို့လည်းဖြစ်တဲ့စိတ်တွေလေမချစ်ဘူးဆိုရင်တယောက်နဲ့တယောက်ကကားရည်မရှိတော့ဝေးကွာနေကြတာကြာပြီလေစုံစည်းဖို့မလွယ်ဘူးလေအကိုတို့တွေဟိုတနေ့ရဆိုရင်နိုင်လိုက်ပို့တာပေါ့နော်အကိုတငယ်ချင်းကိုကွင်းချိုးရဲ့အမေလေးအမေဆုံးသွားလို့အကိုတို့ကိုလည်းကြောတစ်ဖွဲ့လုံးလိုက်ပို့ကြပါတယ်ရုပ်ရှင်လောကတွေအကိုစဝန်တော့အကိုနဲ့ပတ်သက်တဲ့လူတွေကဟိုအကိုကိုထောက်ပံ့ပေးနိုင်တဲ့လူတွေအကိုကိုကူညီမဲ့လူတွေအကိုပေါင်းသင်းနေရနည်းနည်းလေးပေါ့နော်သူတို့စီဝါကြီးလုံနေကြတော့သူနည်းနည်းပတ်စံရှိတဲ့လူတွေပါတယ်အကိုကိုစီဝါကြီးလုံခိုင်းတယ်ဘာလို့မလိုနဲ့မင်းအမှုပြန်လို့တော့မင်းတိုးတက်မှာလားကြီးပွားမှာလားချမ်းသာမှာလားမင်းလောလောဆယ်မင်းအဲ့လိုကြီးလုံနေမှာလားမင်းအဲ့လိုရှောက်လမ်းပေါ်ရှောက်ပြီးသွားနေမှာလားတို့အမြင်အဲ့လိုမြင်တာပေါ့
အခုကျတော့အနုပညာဝတဲ့ကိုစပြီးဝင်လိုက်တဲ့အခါကျတော့အခုကဒီအနုပညာထုတ်ရုံးဖွင့်လို့မရတော့အခုရစိတ်ကအနုပညာထဲမှာပဲအခုအနုပညာတငယ်ချင်းတွေနဲ့တွေ့ရင်ပျော်တယ်အနုပညာနဲ့မရှိတူရှိတူစားနေရတဲ့ဘဝလေးတွေမှာပျော်တယ်ဒီဘက်စီးပွားရေးလောကကိုပြန်သွားဖို့လို့သူတို့ခေါ်တဲ့ဘက်ကိုအခုမလိုက်နိုင်ဘူးမလိုက်နိုင်တော့အခုနဲ့ပတ်သက်တဲ့တငယ်ချင်းတွေကသူအိမ်သူကသူစီးပွားရေးနဲ့သူကိုဖြစ်ကုန်ပြီအခုတို့ကတော့ထုံးတာတိုင်းပဲကားလေးရှိရရက်ကလေးတွေမှာအခုတို့အဆင်ပြေတယ်ကားရိုက်မရှိတဲ့ရက်တွေမှာအခုတို့အဆင်မပြေဘူးပေါ့ဒီလိုပဲရက်တည်နေတာဒါလေးဆိုရင်အခုတို့ရက်တည်လာတာဆိုရင်အခုတို့နာကစ်တွေတုံးတာဆိုအခုတို့ကားရိုက်မရှိဘူးလားနဲ့ချီပြီးတော့အခုနာကစ်ပြီးတော့အခုကိုဗစ်ကာလတွေမှာလူစည်းလူဝေးလုံးလို့မရဘူးအခုတို့တွေကားရိုက်မရှိဘူးခုပြီးတော့ဗီလူတွေပြတ်သွားပြီဗီလူတွေပြတ်တော့အခုတို့တွေကားရိုက်မရှိဘူးဒါမှမဟုတ်နောက်ပိုင်းပါဖြစ်ဇလန်းတိုးလေးတွေဇလန်းတွဲလေးတွေပေါ့နော်လူချင်းကားကြီးတွေဆိုလည်းတိတ်မရိုက်ကြတော့မရိုက်ရဘူးဟိုလောလောဆယ်အခုတို့အဲ့ဒါလေးတွေနဲ့ဘဝကိုတိဆောက်နေရတာအဆင်ပြေလားဆိုလည်းမပြေပါဘူးဒါမှမဟုတ်အဲ့မပြေပါဘူးဆိုလည်းတတ်ထက်လည်းမပြောချင်တော့ပါအကိုတော့ဒီနုပညာနယ်ပယ်မှာကတော့အမှတ်တရတွေပဲရှိတယ်အကိုတို့ဘွားတွေနဲ့ပတ်သက်ပြီးတော့ဟိုရထားတာတို့ဘာလို့မကိုတို့ဘာမှမရှိဘူးအကိုတို့ခုထားပါတော့ဆွမ်းနာပြောလို့ပေါ့ဖိုက်တင်နေထိုးကြတယ်ဒဏ်ရာတွေရတယ်ဘွားမှာအမှတ်တရဒါတွေပဲရှိတယ်အကိုတို့မှာဘာမှမရှိဘူးအကိုတို့ချမ်းသာလောက်တဲ့ ठी လေအကိုတို့ကငွေကြီးရတဲ့ထဲမှာမပါဘူးအကိုတို့ကရတဲ့နုပညာကြီးတွေအမှတ်တမ်းနယ်ပါတဲ့အထဲမှာအကိုတို့တွေပါတယ်ပါတဲ့ခါကျအကိုတို့ချမ်းသာဖို့လေအကိုတို့နုပညာလုံနေတယ်မြေတော့မှချမ်းသာမှာဆိုမဟုတ်ဘူးဆိုအကိုတို့တက်ရတယ်အကိုတို့အပြင်စီဝိုင်းလေးတွေရှိရင်ဖက်ဘကတခုခုလေးတွေပေါ့နော်ဟိုနောက်ဆုံးမထဲချဲပေါက်တာလို့ထိပေါက်တာလို့ဆိုရင်တော့မပြောတတ်ဘူးပေါ့အနုပညာလုံနေသေးအခုတို့မချမ်းသာပါဘူးဘာလို့တုံးဆိုကိုတို့ရတဲ့ငွေကြေးတွေမများဘူးနည်းနည်းလေးအ ਨੇ ဆုံးလူတန်းစားတဲ့မှာအခုတို့ကပါတယ်ပါတဲ့အခါကျတော့အခုတို့ကအနုပညာနဲ့တော့မချမ်းသာပါဘူးအခုတို့တစ်ဖက်တစ်လမ်းလေးရနေဆိုတော့ပြောသလိုပေါ့နော်စီဝိုင်းလေးတွေလှုပ်ဖြစ်လို့လှုပ်ကြမယ်ချဲပေါက်မယ်ထိပေါက်မယ်အဲ့လိုမျိုးလေးတွေဆိုရင်တော့အခုတို့ကမချမ်းသာရင်တော့အဆင်ပြေတဲ့အတိုင်းတာတော့ပါမှာပဲအဲ့လောက်ပဲရှိတယ်အခုဖိုက်တင်နေထိုးတဲ့ဒဏ်ရာတွေရတယ်ဟိုမတော်တဆပေါ့သူတို့ကလည်းကိုတို့တကယ်ထိုးတာတော့မဟုတ်ဘူးတချို့မင်းသားအသေးလေးဆိုမတက်လို့ထိုးလိုက်တယ်ကိုတို့ထိတယ်မျက်နှာလည်းထိတယ်ရင်မက်တော်လည်းကောင်းလည်းထိတယ်ဟိုဒါပဲတော့လက်ဒီပိုင်လည်းကွဲဘူးတယ်တော်တော်များများဖြစ်ဖူးရတယ်ဒဏ်ရာရတော့မပြောပြတော့ပါဘူးပေါ့ကိုတို့လူချမ်းတွေရဲ့ဘွားဒဏ်ရာတွေပဲရှိတာပါဘာမှမရှိပါဘူးဒဏ်ရာတွေနဲ့ပဲကြံခဲ့ရတာပါအချိန်တန်တော့လည်းကိုတို့မှဒဏ်ရာတွေပဲရှိတာကျွန်တော်တို့ကတော့ဇကားတွေထဲမှာကျန်းတည်ရန်တည်ရက်ဆက်တည်ပေါ့ဒါပေမဲ့ကျွန်တော်တို့နှလုံးသားတွေကအများတန်းထာဝရဖြူစင်နေပြီလားပါလို့ကျွန်တော်တို့ဘယ်လိုဇဲယုတ်ကပဲတေဦးဆောင်ဆောင်ဘယ်လိုဇဲယုတ်ကနေပဲနေတယ်ကျွန်တော်တို့တက်ငံပရိနဲ့လည်းပောက်ခဲ့ပါတယ်သူရုဇန်ဇိုးထောင်နဲ့လည်းကျွန်တော်ပောက်ခဲ့ပါတယ်ဟိုဒါ size ဆရာဒီ line ပေါ့နော်ကျွန်တော်တို့ရိုက်ခဲ့တဲ့ရိုက်ကျွန်တော်တို့ဇိုးထောင်ရိုက်ခဲ့တဲ့ size ဆရာဒီ line ပေါ့ဒါကြောင့်လည်းညီကိုလိုဖော်လာလို့နေရပါအကိုတို့တွေဆွဲလမ်းပြောသလိုပေါ့အကိုတို့ကြားတဲ့ဇဲယုတ်ကလေးတွေမှာအကိုတို့တေဦးဆောင်မယ်ဟိုအကိုတို့ကိုလည်းမမုန်းမဲနဲ့အားပေးပါလို့ပြောချင်ပါတယ်ကျွန်တော်တို့ကြားတဲ့ဇဲယုတ်ကလေးတွေမှာကျွန်တော်တို့ကမရင်းချင်းတဲ့နေရာလည်းဖြစ်ရင်ပြင်မဲ့ပတ်တိုင်းလူတွေလည်းဖြစ်ရင်ပြင်မဲ့မူးပြီးရမ်းရတာလည်းဖြစ်ရင်ပြင်မဲ့လူတွေပါလေဇိုက်ရတက်တဲ့အခန်းလေးလည်းဖြစ်ရင်ဖြစ်မယ်အဲ့မဲ့ကျွန်တော်တို့ကြားရဆက်ရုပ်ကိုကျွန်တော်လောက်ရတာမလို့ကျွန်တော်တို့ဘုံမုံမဲနဲ့အားပေးပါလို့ပြည်တယ်ပြောချင်ပါတယ်